ဧပြီလ၁ရက်နေ့မှာကျင်းပတော့မယ်ကြားဖြတ်ရွေးကောက်ပွဲမတိုင်ခင်မှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရွှေကုံတိုင်ရုံးချုပ်တွင်ရန်ကုန်ငွေပစ္စည်းရောင်းချမှုတွေနဲ့စီကားနေပါတယ်အမီးက foreigner နဲ့ဟိုကနေ FC ဟာ Ottawa ပဲဟိုအစား101စားရပြီဒီမှာ101ရစားတယ်သူကဓာတ်ရိုက်ပေးတယ်နော်အဲ့ဒီကနေရရှိလာတဲ့ရန်မုံငွေတွေကိုလူမှုရေးပညာရေးနဲ့နိုင်ငံရေးလှုပ်ရှားမှုတွေမှာအသုံးပြုမှဖြစ်တဲ့အတွက်အဖွဲ့ချုပ်အဖွဲ့ဝင်တွေကအခုလိုရောင်းချနေကြတာလည်းဖြစ်ပါတယ်အရင်တော့ကထောင်လန်းရေးတွေရဲ့စောင့်ကြည့်နေမှုတွေကြားကဝင်ထွက်သွားလာနေရတဲ့အခြေအနေကနေအခုဆိုရင်ပြည်တွင်းပြည်ပဧည့်သည်တွေသတင်းတောက်တွေနဲ့နိုင်ငံရေးသမားတွေနေစဉ်စီကားနေပြီးဖြစ်ပါတယ်။ကြားဖြတ်ရွေးကောက်ပွဲကိုလာရောက်သတင်းရယူနေတဲ့နိုင်ငံတကာသတင်းမီဒီယာတွေနဲ့ပြည်တွင်းမှာခြေဆိုင်ဖို့ကြိုးစားနေတဲ့ပြည်ပခြေဆိုင်မြန်မာသတင်းဌာနတွေကသတင်းတောက်တွေလည်းသတင်းဝင်ရောက်ရယူနေတာကိုတွေ့မြင်နေရပါတယ်။